ုပန်ပွင့်လေးလာနူးညံနဲ့လက်ကလေးတွေနဲ့ကြမ်းတမ်းတဲ့တို့ဘောတိုင်းမြန်တဲ့ဘူလောင်နဲ့မိကိုမတိုးတဲ့ပေါ်ခွဲမိန်ကလေးမမေဒီစင်ခွဲပေးမဲ့စင်စောခွဲတို့ကြောင့်တဲ့ပထားခဲ့ပေါ်နေတဲ့ပါလေနဲ့တွေ့ဤသွားမှာပဲတာရတဲ့လမ်းကိုရွေးပေါ်ချင်းရဲ့မိန်ကလေးသွားခွဲပြုစင်စွာချစ်တာမေးဘဝတွေ့သွားခွဲ No satellite that you am swimming to another lane သွားခွဲ knowledge နေလေNow let you know me to go join my